ကျွန်တော်တို့ကကျွန်တော်အမှုတော်ဆောင်အချိန်ပြည့်ပါ89ခုနှစ်မှာဟောကျွန်တော်ဒီဆက်တော်ရေးတန်းန်းတွင်တက်တော်လုံးမှာကျွန်တော်နေနေခရစ်တော်ကိုရတယ်ဗျခရစ်တော်ကိုရတဲ့အခါမှာကျွန်တော်ကကျွန်တော်တာယင်မှုကြီးဘုံမှုကြီးမောင်ဘုံသွားပြောတယ်ကျွန်တော်ဥနေဝဲနိုင်ငံတော်မလုပ်ချင်တော့ဘူးလို့ခရစ်တော်နိုင်ငံတော်ပဲကျွန်တော်လုပ်မယ်လို့ကျွန်တော်ကိုထွက်စာပေးပါဆိုပြီးတော့ကျွန်တော်သွားပြောတော့ကျွန်တော်ဘုံကြီးကလည်းအေးမင်းကလည်းငါ့ကိုဖယားနဲ့ဂိုင်ပေါက်တယ်ဆိုတော့ငါလည်းထွက်ခွင့်ပေးရတော့မယ်ကျွန်တော်ကသူကဘဲမှမလုပ်ဘူးသူ့နားမှာပဲထားတယ်ကျွန်တော်ဒီမြဝတီရုံမြင့်တန်ကြားကခေါ်တော့ကလည်းပဲအတူဘုံကြီးတင်ဆိုးလို့ခေါ်တော့ကလည်းသူကျွန်တော်မလုပ်ဘူးနောက်တစ်ခါဒီဟိုပညာရေးအကြောင်းကခေါ်တာလည်းကျွန်တော်မလုပ်ဘူးအခုတော့ကျွန်တော်ဘွန်ဒဂင်ဖြစ်တယ်ဆိုတော့သူကလွှတ်ရတော့တာပေါ့နော်အဲ့တော့ကျွန်တော်ကအဲ့ဒီတသုံးလုံးကနေကျွန်တော်အငိမ့်စားယူပြီးတော့ရန်ကုန်လာပြီးတော့အချိန်ပြည့်အမှုတော်ဆောင်ဒီညဥက္ကလာမှာကျွန်တော်ယေရှုဟာအနာရောဂါငြိမ့်နေယေရှုကိုယုံရင်ထာဝရအသက်ရတယ်ယေရှုနာမနဲ့နတ်ဆိုးတွေကိုမောင်းထုတ်ရင်ထွက်တယ်ဟောလိုက်တာခင်ဗျာ7ရက်ပဲကြားတယ်ဆရာကြီး၄နှစ်သားလေးဆုံးပါလေရောအဲ့ဒီတော့ကျွန်တော်ဟောတဲ့တရားနဲ့ပြောင်းပြန်ကြီးဖြစ်နေတာနော်အဲ့တော့ပြောင်းပြန်ရင်ဖြစ်နေတယ်ဒါမှလည်းလို့အဲတခုရှိတာကနော်အဘယ်သူမျှကြံ့ရွတ်မမီနိုင်တဲ့ငြိမ်သက်ခြင်းကိုယေရှုခရစ်အဖင်သင်တို့ရဲ့စိတ်နှလုံးကိုစောင့်မလိမ့်မယ်ဆိုတော့အဲ့ဒီကျမ်းပတ်ကလေးပေါ့ဗျာအဲ့ဒီကျမ်းပတ်ကလေးကကျွန်တော်သားလေးဆုံးသွားတဲ့အခါမှာကျွန်တော်တို့ကဝမ်းမနေဘူးဗျာပျော်နေတယ်သိလားပျော်နေတယ်ဆိုတော့ကျွန်တော်တို့ကလည်းမြောက်ကလာဆေးရုံမှာအခက်ပြီးကျွန်တော်သားလေးကိုတော့မခွဲစိတ်နဲ့ဗျာခရစ်တော်ကြွလာရင်ဒီအတိုင်းမဲ့သူနိုးလာပါစေဆိုပြီးတော့ကျွန်တော်ကလည်းပြန်ပြီးတော့အိမ်မှာပြန်ပြီးတော့ဂီတာတစ်လုံးယူပြီးတော့တီးတယ်ဗျကျွန်တော်အမျိုးသမီးကလည်းသချင်းလေးဆိုးကျွန်တော်ကလည်းဒီမှာလက်ကသွက်သလားမပြောနဲ့ဆရာဖိုးရတဲ့တောင်ကသွက်နေသေးတယ်ဟမ်ကျွန်တော်အမျိုးသမီးကလည်းအသံကကောင်းသလားမပြောနဲ့ဟိုကကော်နီတို့မေမေဝေးဖေတို့နဲ့တောင်မှပူကောင်းသလားမသိဘူးဆိုတော့သချင်းကဆိုးနေတာလူတွေကခလေးသေးတယ်လို့သတင်းကြတော့ beauty beauty လာကြည့်တယ်ဗျအဲလိုလာကြည့်တဲ့အခါကျတော့ခလေးသေးတဲ့အိမ်နဲ့မတူဘူးတော့အဲရက်ွက်လူကြီးကဝင်လာပြီးတော့ကျွန်တော်အမေတဲ့ဆရာတဲ့ဒီအိမ်ကခလေးသေးတယ်ဆိုတော့ဟုတ်တယ်တဲ့ဟုတ်တယ်လေခလေးသေးတယ်ဆိုတော့ခလေးအဖေကဘယ်သူလဲကျွန်တော်လေးခလေးအမေရောဒီသချင်းစုံနေတာခလေးအမေပေါ့လို့ဟာဗျာတဲ့ခင်ဗျားတို့ခလေးသေးတာကိုဂီတာတီးပြီးသချင်းစုံနိုင်တယ်ခင်ဗျားတို့ကိုယ်ဝယ်တဲ့ဖခင်ကဘယ်လိုဖခင်များလဲပေါ့နော်ခင်ဗျားတို့ပြောတဲ့ယေရှုကတော်တော်ငြိမ်သက်ခြင်းကိုပေးနိုင်ပါလားဆိုပြီးတော့မှအဲ့နေ့ကဗျာခလေးပေါင်း80လောက်ရောက်လာတယ်ဗျအဲမှာကျွန်တော်တို့ကတခါလဲ Sunday School သင်ပြီးတော့ဝေစာတွေပေးလိုက်တာနော်အဲ့80လောက်ဝေစာတွေရောက်သွားတယ်နော်အဲ့ဒါကနေကျွန်တော်တို့စတယ်ဒါမှမဟုတ်ကျွန်တော်တို့ဝိညာဉ်တိုက်ပွဲမှာကျွန်တော်တို့ဟာလင်းနေသားလေးပေးလိုက်ရတယ်အဲ့ဒီနေ့ကစပြီးတော့ဩဝိညာဉ်တိုက်ပွဲဆိုတာရှိတယ်ဒီကနေ့ဧဝံဂေလိဟောတဲ့နေရာမှာမဲ့ဝင်းတဲ့စဘာကင်းကြီးပဲရိတ်လို့ရိတ်ရိတ်လို့ပြောမယ်အစားမဲ့ဝင်းသောစဘာကင်းကိုရိတ်မယ်ဆိုရင်စဘာပင်အောက်မှာမွေပွေးမွေဟောက်ကင်းမိကောက်ရှိတယ်လက်ရှိဖနာကိုထားပါမွေကိုခေါင်းကိုပြေးပြီးတော့ဖနောင်းနဲ့ကြိတ်ပါဆိုတော့ဝိညာဉ်တိုက်ပွဲတွေဟာကျွန်တော်တို့တုံတင်ရလိမ့်မယ်လို့ကျွန်တော်တို့အဲ့မှာသင်္ကန်းစာရပြီးတော့ဒီငါသားလေးတယောက်သိရင်တော့သားတွေသိမ်းနဲ့ချီပြီးပြန်ရရမယ်ဆိုတော့ကျွန်တော်ဘာလုပ်လဲဆိုတော့နတ်ဆန်းကရင်သာသနာပြမစိုးသာသနာဖိုးသူတော်သာသနာနော်ကိုရခါသာသနာဆိုပြီးတော့ကျွန်တော်နာမည်တွေရှောက်ပေးပြီးတော့နတ်ဆရာတွေနဲ့ပဲရှောက်ပြီးတော့ဖိုက်တာပေါ့ဗျာဟိုကလည်းပြန်ဖိုက်တာပဲနော်ကျွန်တော်တို့လည်းပိုလိုပလက်လန်ဆေးုံတွေရောက်ပြန်ထတိုက်ကဲသေနဲ့အကုန်လုံးသေပါကောင်းကင်ဘုံမှာကိုသားလေးနဲ့ပြန်တွေ့တာပေါ့ဆိုပြီးတော့ကျွန်တော်တို့ကအဲ့ဒါလိုဝိညာဉ်တိုက်ပွဲကိုလုပ်တဲ့အခါမှာဒီသာရဏဆိုဝိညာဉ်ဆိုရဲ့တိုက်ွက်တွေအများကြီးတွေ့တယ်အဲ့တော့ပထမဦးဆုံးကျွန်တော်ကဘာတွေ့ရလဲဆိုတော့တန်ကျက်တော်အဖြစ်အနာရောဂါပျောက်တယ်ဆိုတာသဘောမပေါက်ဘူးဗျဘယ်နဲ့တန်ကျက်တော်အဖြစ်အနာရောဂါပျောက်တယ်အခုကအနာရောဂါတွေကခံစားနေရတယ်ဒါနဲ့ကျွန်တော်တို့မော်လမြိုင်မှာအဲဘုံမူကံကံတော်ခေါ်တော့ကျွန်တော်သွားတဲ့အခါအမျိုးသမီးတယောက်ကအစာအိမ်ကင်ဆာဖြစ်တယ်တဲ့အဲဒါကျွန်တော်ကသင်တန်းပေးနေတော့သူကနောက်ကနေရည်နေတယ်ဗျသယောနေတာပေါ့နော်အေးစာရန်နေရည်တာရည်တာငါသင်တန်းပေးပြီးမှနေအောင်ငါသမမယ်အ
အဲပင်နံပြီးပြီးတော့တကယ်အဲ့ဒီမျိုးသမီးအရာပဲတဲ့အဲဒါအစာအိမ်ကင်ဆာဖြစ်တယ်ဆိုကျွန်တော်ခေါင်းပေါ်လက်တင်လိုက်တော့အဖွားကြီးအပန်ထွက်လာတယ်ဗျငါသူ့ကိုလှုပ်ချင်လို့လှုပ်တာမဟုတ်ဘူးတဲ့သူ့ညီမကိုလှုပ်ဝင်တဲ့သူ့ကိုထိသွားတာတဲ့အဲ့ဒါပထမအမှုဆုံးအဲ့ဒီအပန်ကြီးထွက်လာတယ်ဟာဒါဆိုမယိုးဘူးဒါနတ်ဆိုးဝင်ပူးနေပြီပေါ့ကဲနေပါလို့လှုပ်လဲသူကတဲ့ရွှေလေးဟိုလက်စလက်ကောက်ပြက်ကလေးနဲ့လေဆက်ဘင်းအသေးလေးနဲ့ကော့လက်ကော့လက်လိုက်စီးပြတာတဲ့ငါကြည့်မရလို့လှုပ်လိုက်တာတဲ့သူ့မထီပဲသူ့မကြီးထီသွားတယ်တဲ့အဲ့ဒါနဲ့ကဲဒါဆိုနင်ပါကျွေးထားတာလေအာငါအမဲဥပြုံးနဲ့ကျွေးထားတယ်သူကလို့ပြောတဲ့အခါဒါဆိုနင်အနာယောဂာနဲ့တကောအနာဆက်ယောဂာတွေအကုန်လုံးယူပြီးထွက်သွားယေရှုနာမ၌ထွက်ဆိုပြီးတော့ကျွန်တော်မောင်းထုတ်လိုက်တဲ့အခါအဲ့အမျိုးသမီးကပြန်သတိရသွားတယ်သတိရတော့သူ့ဘက်ကိုသူပြန်နှိမ့်ကျတော့ဟာမနာတော့ဘူးလေလာတော့အောင်းတာအကြီးကျယ်ပဲလေအခုတော့မနာတော့ဘူးလေအဲ့မှာတခါလဲကျွန်တော်တို့ကဩယေရှုတန်ကျဲအဖြစ်အနာယောဂပျောက်တယ်ဆိုတာအဲ့ဒါပထမဦးဆုံးအကျိန်ကျွန်တော်အတွေ့အကြုံတွေ့ရတယ်နောက်ဆုံးကြတော့နောက်တစ်ခုကြတော့ဗျာတိကောဆက်နှစ်နော်ဟို30ရနေကျွန်တော်တို့ဒီဝိညာဉ်စုကျေစုကိုမျိုးတဲ့မှာကျွန်တော်တို့မသိသေးတဲ့တကူကိုပြနိုင်တော့စုကျေစုအဲ့တကူကိုပြနိုင်တော့စုကျေစုဆိုတာဘယ်လိုများတကူပြငါတို့ခရိယံတကူပြတယ်လေနာကတကားမှမတွေ့ဘူးငါတို့ဖခင်เจ้าမှတကူမတွေ့လို့ပဲဟိုမှာနတ်ကနာဘွဲမှာကြားဝင်ပြီးတော့ကြားနာကြီးကအုံးဒီကိုပါဇက်နဲ့ခွဲတဲ့ဟာကြီးတို့သွားကြည့်တာအံ့ဩလိုက်တာနတ်ကနာမှာနမိတ်လက္ခဏာတွေတွေ့ဖခင်เจ้าမှာနမိတ်လက္ခဏာမတွေ့ဘူးအဲ့တော့အခုကတကူကိုပြနိုင်တော့စုကျေစုဆိုတာဘယ်လိုလဲအဲ့ဒါကျွန်တော်တို့ကန်တဲ့30လောက်တော့ရှိသွားပြီပေါ့ဗျာကျွန်တော်ဒီဒနုဖြူမှာကျွန်တော်သွားပြီးတော့တကြံတင်နှံပေးတာတကြံတင်နှံပေးတော့အဲဒီဆေးမင်ကြောင်နှံပေါ့ဗျာပြောင်းလဲလာတဲ့ဆရာလေးတစ်ပါးကိုသူ့ဆရာမကပြောတယ်ဆရာတဲ့ဒီဆရာကတဲ့စိတ်ဆိုးရင်နဲ့ထရန်တွေထိုးတခါတဲ့ဒီဟိုဟာတွေပေါ့စပွဲတွေကိုထိုးတယ်ဆရာဆူတောင်းပေးပါဦးနဲ့ဒါနဲ့ကျွန်တော်ကသူ့ကိုမေးတာပေါ့ဆရာဘာဆေးတွေထိုးလဲအာတပွဲပြန်မင်းကြီးအောင်ထိုးတယ်ပေါ့ဗျာကိုကန်နေထိုးတယ်ပေါ့အဲ့ဒါဆိုရင်နံပါတ်1ကဖျားကိုမသိလို့ဒီဆေးတွေထိုးမိတာဝန်ချတောင်းပါနံပါတ်1ကနံပါတ်2ကတော့ညင်းပယ်ရမယ်အဲ့ဒီဆေးတွေထိုးတော့ကဝင်လာတဲ့နတ်ဆိုယေရှုနာမနဲ့ငါအထက်ကထွက်လို့ခင်ဗျာပြောအဲ့နဲ့သူကအဲ့လိုလဲပြောလိုက်ရောဆရာကြီးလက်သီးရတကားလဲဝီးရနေဆိုပြီးကျွန်တော်ထိုးမလို့လောက်လိုက်တာလက်သီးကကျွန်တော်နှာခေါင်းသားရောက်ပြီးတော့မထုံးမထိဘူးဖြစ်နေတယ်ဟာမထိဘဲနဲ့ तू ကအဲ့ဒါ तू လက်သီးကိုတခါတည်းကြိတ်ပြီးတော့လှုပ်နေတာဟာဒီကောင်ကကိုထိုးမှကွာလို့ဒါမှလည်းလို့ဒါကောင်းရင်တမန်နဲ့ဖယားကကာကွယ်လို့ပဲမထိုးတာလို့ဒါနဲ့ကျွန်တော်စိတ်ထဲကမင်းဒီလောက်ထိုးခြင်းနဲ့ကောင်ကွာလို့ငါနည်းနည်းစမ်းကြည့်အောင်မယ်ဆိုပြီးကျွန်တော်ပါဇက်တဲ့ကဘယ်လိုပြောလဲဆိုတော့အဲ့တော့ယေရှုနာမနဲ့မေပါမင်းပြန်ရိုက်ဆန်းလို့ကျွန်တော်ပြောတော့တခါလည်း तू ဘာကိုဖောင်းကနေရိုက်တာဟာတဲဟုတ်လိုက်တယ်ဟုတ်ပါလားလို့ဒါနဲ့ကျွန်တော်တခါထားပြီးတော့အဲအရစ်ကလေးအရှိတယ်ဟေးယေရှုနာမနဲ့မဲပါမဲသုံးချက်ပြန်ရိုက်ဆိုတော့ပေါင်ပေါင်ပေါင်နဲ့ရိုက်နောက်တခါဘယ်ပြညာပြန်ကျွန်တော်ရိုက်ခိုင်းတာပေါ့အဲတော့အောင်မှာသင်တန်းသင်တဲ့ဆရာမကတခါလဲအာဆရာဆောင်နိုင်ဝင်ငါဆရာတော့ပါရိုက်နေပြီထင်တယ်ဘယ်အောင်မဲသူ့ဘာသူ့သူ့အတူပြန်ရိုက်တာအဲ့ဒီနေရာမှာကျွန်တော်ကဩနတ်ဆိုးတကိုးဟာအဲ့ဒီမှာတော်တော်လေးကိုဆိုးပါလားဖယားတကိုးကလည်းကျွန်တော်တို့ကိုကာကွယ်ပါလားဆိုတာအဲ့ဒါမှတခါတွေးရတဲ့ဆရာကြီးအဲ့ဒါကတော့ဒုတိယအကြိမ်တွေးတာပေါ့နော်နောက်တခါကျွန်တော်ကဒီနမိတ်လက္ခဏာတွေနဲ့ပမာတခါသွားတွေးလဲဆိုတော့ကျောင်းဧရာဝတီတိုင်းမှာသွားတာဧရာဝတီတိုင်းမှာသွားရင်ကျွန်တော်တို့ကသွားရင်အစာရှောင်ပြီးသွားတာပေါ့ဗျာအစာရှောင်ဆူတောင်းခြင်းမှတပါထိုမျိုးကမထွက်ဘူးဆိုတော့ကျွန်တော်ကသွားတာတိုင်းနဲ့အင်ရှင်တွေကလည်းဆရာကလည်းတဲ့လာတိုင်းဝါရှောင်းနေတဲ့ဒီတပတ်တော့ဝါမရှောင်းတဲ့ဆရာစားတာစားဆိုကျွန်တော်ကလည်းခွစားစားလည်းပြီးရောအဲ့ဒီအန်ကယ်ထွန်းကဆရာတဲ့လာတော့ပြီးရောအေဝံဂေလိခေါ်မယ်တဲ့ဟိုမှာဥပြာကြီးရှိတယ်တဲ့ဟိုဒီမှာဘသူတွေရှိတယ်ဗောဗျာအဲ့ဒါကျွန်တော်တို့သွားတာအဲ့တော့တအိမ်ရောက်သွားတဲ့အခါမှာဆရာကြီးကျွန်တော်ဝင်သွားတာအိမ်ကကယင်နစားအိမ်ကအခန်းတကားဘောက်ကတပောက်တည်းရှိတယ်ဘရင်မကလည်းတပောက်တည်းရှိတယ်ကျွန်တော်ဝင်သွားတဲ့အခါတခါတည်းမှောင်ပိနေတာပဲဗျအဲ့ဒါနဲ့ဘာသွားတွေ့လဲဆိုတော့ကလေးလေးတယောက်ကသုံးနှစ်သားလောက်ရှိတဲ့ကလေးလေးကမျက်လုံးနှလုံးမပါဘူးဒီလက်နဲ့ထိုးဖောက်ထားတဲ့ပုံစံမျိုး
Now the yau jaro paket he ma lu e ni raga. Ada garo session ni naselau si me da mana tuwe ko kanali ga. Ho kono ni sini kalei lu bia. Ho oda zau. When bu oda zau bi de kalei su udo piyo jaro miya lu mi mi li ne. Da ne ya daga ma tu ya da wo. Ya da to tu ya. Jono le wen to awa ari apua iya tuwe nasen ma to awiro. Payau no ni tuong biro. Kahara ri sou da jai. อ่าจนเราเนี่ยเจ็ดตัวนี่ตะเพียงๆเนี่ยฮะงาเตะลาได้เองก็ตะแค่เองแม้อันนั้นจนเราอังเกตทวนสุดาเลยแกกว่าเลยงาเสียก็ไม่เอาก้องเงินผมอยากจะเตะหาห้องอะไรเนี่ยน้าทองกว่าเลยเอกว่าเลยก้องเนี่ยเลยห้อเลยห้อเลยจนเราเนี่ยห้อเราเราเสียเอ๊ะปารีโรเยซูคริสต์ก็ยุ่งจีเล็กฮะเยซูก็ยุ่งจีเล็กไงอ่ะเปลี่ยนลูกจริงข้างอะไร ทาวระอัตเตยามเเล้วจนเราเปล่าจนเราเอาลากุ๊ดเลยแล้วก็จนเราหน้ากูเปลี่ยนแล้วจนเราจะลงประเด็นบ่าวไว้สิดาโอ้อะไรเนี่ยจนเราตะขาเสร็จขอเปลี่ยนจนเราเสร็จขอได้คําว่าอ่ายีชูคริสต์ก็จนเราเวกูจุกันจุอี้จุกูตวยเนี่ยเยเรียชีอาบาผีทาเว้ไอ้เจ้ามายุ่งจริงทาวระอัตเตยาเลยสิตีบะนี่ก็ลากุ๊ดเปลี่ยนเพราะว่าจนเราแลจิรอ ว่ามันไม่ใช่กูอ่ะเพราะลูกพี่เราเลยลูกเดียวลากูตัวแต่เนี่ยจะน้องเสพอยู่ยิ่งชูว่าเกิดเสียงมีแต่เสียงพี่เดี๋ยวเราเลยพี่ว่าเสียงยิ่งจะน้องกล่าวมาวิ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 เนี่ยพี่ฮะพูดถึงอะไรเนี่ยจ้าเลยอะกล่าวอะไรมาดูยาวปีแล้วพี่ว่าจะน้องดีเสียงบ้านเนี่ยเจ้าก็หมดลูกเดียวกว่าเนี่ยจ้องท่าเดี๋ยวเราละเรื่องอะไรสูดลมยาวเราอะจ้าวอีอาเนี่ยพี่ว่าเนี่ยองค์ยาวเลยจะน้องสูดเอาไม่สูดอ่ะ เอวเงี้ยเขาเลยเจ็ดดาวเสียแต่ว่าจะเป็นเนี่ยอะไรเนี่ยจะนอนห้องเยซูนามันเนี่ยชีเดน่าสนเนี่ยห้องเยซูนามันเนี่ยตัวท่าเลยกางเงินทำไมไอ้มาตะขาเลยไต่ทุบไปสุดแล้วไอ้มาเซมินิลาวเสียไอ้จะนอนอะไรวิญญาณไต่ไปลูดออกมาไอ้ที่อัฟฟานี่อะเตะบิดออกมาไอ้ที่คุณอะพีดตอนอะไรฮะลุดออกมาอัฟเฟียนชูรู้ยาเลยฮ่าสุดออกมาฮ่า แต่เขาไม่จงอุบายดีอย่างนี้ได้ตัวสูงเลยน่าสังเกตเห็นอยู่ว่าอันนี้จะน้องอังเกตมาเปลี่ยนเลยนั่นเสียดีแต่ก็เอออุ้งลีขอเลยตัวเองดีเปียบมาแล้วเองดีเปียบแล้วไม่เปลี่ยนจะมาอัตตะกัดทวดออกมาเลยเนี่ยโดนอะไรเสียอะไรอะไรเนี่ยปีเลยปีว่าพ่อใหญ่ดูหุ่นนั่นเสียอะไรอยู่แต่ก็เลยแล้วไปยี่ปากันขวดมาเงี้ยยี่ลูกอายุยี่แม่แม่เนี่ยอยู่แล้วเสียอะไร เสียหอเลยยิ่งชัวร์มีดาเชนโซเลยเขาเดลีเลยมีดาเชนโซเลยเนี่ยมีดาเบียร์เลยเนี่ยที่ยี่ต้องเลยฮะเดี๋ยวกลับไปกว่าอ่าอ่าพ่อลูกโอ้จะน้องยืนวิจารณ์เดียวทำไมเดียวซาลาละมาเต้าไหนน้องอู้ลูกอ่ามายาวมายาวเลยยิ่งชัวร์มีดาเราเชนโซเลยเนี่ยตาเต้าอ่ะไม่เลยฮะอากูเป็นยาดูน่ะอะไรก็ชิวลูกมียาดูว่างานพี่ยี่ยาวนี่แต่ยาเสียยาวนี่อันนี้จะน้องอ่าพี่อาจจะเก็บไปลูกเล่าอ่ะไม่เลยจ้ะ อาตังอ่ะนาเรียนี่อ่ะไปรู้เลยว่าเฟซีตัดต่อเสียตัดกูต้องสาเลยไปอุบานายเกี่ยนรถจักรเลยแต่มาคุยเสียชาวเลยเสกคนเสียชีพอแล้วอันนั้นจะตุเลยแต่แค่ปีเดียวลูกยิ่งชูน้ำอันนั้นชีพเด็ดชีพเด็ดสุจะต้องชาบลายอ่ะต้องจะเลยเราชีพไว้ว่าเสียเอ็งอะไรพ่อใหญ่อาเสียยิ่งชูยงมียงมียงมีเฮ้อพ่อใหญ่รู้เนี่ยประจันเนี่ยไม่ยงเนี่ยรู้เนี่ยไงเยอะตัวไม่พ่อใหญ่สิว่า จะน้องอภัยตัวเปลี่ยนไม่หรอฮะงานหลอนตัวพี่เสือเปลี่ยนชัวร์เลยไอ้อภัยไอ้มัวไอ้โอ้ภาษาการนี่ยี่เบยยังรู้เรื่องมาพี่ปุ๋นอ๋อนั่นลงมาเรียยังมาสู้กูอ๋อไอ้ลูกพ่อไอ้ลูกพี่พี่ว่าอะไรบ่เบี้ยไอ้ตัวพ่อเราตัวเราเองดีเบียดเอาจะน้องเปลี่ยนตัวเลยขาจ้าเราไอ้ลูกว่าเปลี่ยนเลยฮ่าเสียก่อนเลยไอ้ยังตะเกียกกวีมาไอ้เองเสียไอ้มันเนี่ยมันเนี่ยการว่าเลยถ้าเราเอาหลังเสียเนี่ยเอาทัวร์พี่อะไรเลย เสียไม่ยอมเงียบแต่เช็ดดินเช็ดดีทว่าจีเลยตู้เองเขามุ่งมาเมียเรามีลงในเตสเซนี่เลยไอ้ยามาจะตัวจีเรามีลงในเตสเซนี่อันตัวอะไรทำไมเราไปมาตัวครีตเอาคนละข้างยุ่งจีตัวเราจะเราตัวอะไรไอ้เราเราด่าจะเราเอวุ่งกิลีเรามาตีเสียดตัวเสียดตัวเต้าสายเป็นอุบานักเกี่ยนในสุดเลยไปงูเล็ดดูตัวแกอะไรบ่กันเนาะน่าจะเข้าใจหรอมานะพิฆาตตัวมิเซลเลนเนสุดเลยฮะกูจะเราเครียดในมติบุญ เอามากูขันจีชาวเงี้ยเสียชาวมาสิเลยมานะพิฆาตตัวมิเซลเลนเนี่ยจังสารเรามาเอเพ่ขันจีชาวเงี้ยเสียชาวมาเนาะ
မာနပိခတ်သောမိဇက်လက်နဲ့ကိုကာတာနိုင်သောယုံကြည်ခြင်းတိုင်းလွာအဲအဲ့ဒါအေဖဲခံကြီး6အငယ်16မှာရှိတယ်အဲ့တော့မာနကပိခတ်တယ်ဆိုမာနဆိုတော့ရန်သူပေါ့ဗျာပိခတ်တယ်ဆိုတော့လက်နဲ့နဲ့ပိတာပေါ့အဲ့မိဇက်လက်နဲ့ကပါလဲဆိုတော့ဒီလိုဣသရေယောင်ကြည်လို့ဣသရေယောင်ကြည်လေးလို့ပိတာဣသရေယောင်ကြည်လေးလို့ပိတာအဲ့ဒါပဲမှာကျွန်တော်တို့သွားဆောင်ရလဲဆိုတော့ခရစ်သက်ကြီးနှစ်ထောင်ပါဗျဒီဥညာတော်ဘုံကြီးကဒီအရာဝတီတိုင်းမှာနာမည်ကြီးတယ်ခရစ်သက်ကြီးနှစ်ထောင်ပါတဲ့ခရစ်ယာန်နှစ်ထောင်လာပါတဲ့သူအသက်သက်လွတ်ကျွေးမယ်ဆိုပြီးတော့အဲဒီမှာဆ ्याम တင်ထေလာတို့ဆ ्याम ပဲလီဘောတို့မေရီအုံးတို့အဲ့ဒါသူတို့ကိုဥညာတော်ကဖိတ်ခေါ်တဲ့အခါသူကပိုးကိရနေချင်းဌာနချုပ်ကိုသွားပြောတယ်အဲ့တော့ဟိုကလက်မခံဘူးပေါ့ဗျာလက်မခံတော့ကျွန်တော်စီရောက်လာတယ်ဒီလောက်ကောင်းတဲ့အခွင့်အရေးကိုတဲ့လက်မခံဘူးတဲ့ဆရာဘယ်လိုလုပ်မလဲအားကျွန်တော်တို့လက်ခံတယ်ကျွန်တော်တို့သွားမယ်အဲ့ဒါသွားချိန်လိုက်အဲ့ဒါနဲ့ကျွန်တော်တို့ဒီဇင်ဘာ25 26 29ချိန်ပြီးတော့အဲဆရာဦးဇင်လာရဲ့ကားနှစ်စီးနဲ့တီးဝိုင်းနေနဲ့အဲကျွန်တော်တို့အမအဆိုးရောအယ်ဂျတ်အဆိုးရောနော်လီဇာဒစ်ကောနော်လီဇာပါတယ်ရုပ်ရှင်မင်းသမီးအယ်ဂျတ်တောင်းပါတယ်အဲ့ရှင်မင်းသမီးအဲ့ဒါမှကိုခရစ်ပါတယ်ဗျနောက်ကိုစတီလည်းပါတယ်ဗျယတနာဦးရဲ့အမျိုးသားကိုစတီအဲ့ဒါတွေကျွန်တော်တို့သွားကြတယ်ကျွန်တော်အဲ့မှာကျွန်တော်တို့သွားကြတဲ့အဲ့ဒီဧရာဝတီတိုင်းရဲ့ဧရာဟိုလှုပ်ဆောင်ချက်တွေမှာမာနပိခတ်သောမိဇက်လည်းနဲ့ဆိုတာဒီလိုရောင်ကြီးလေးနဲ့အာကောင်ဝင်ပြစ်တာနောက်ဆုံးပြောမယ်ဆိုတော့ဆရာရဲ့ဟောလို့မရတော့ဘူးပေါ့အဲ့နောက်ဆုံးကြတော့ကျွန်တော်တို့အဝိညာဉ်တိုက်ပွဲတွေပါတယ်လှုပ်ရတယ်အဲ့တော့ကျွန်တော်တို့ဗာသင်္ကန်းစာရလဲဆိုတော့မာနပိခတ်သောမိဇက်လည်းနဲ့ဆိုတော့ဣသရေယောင်ကြည်လိုပဲပြစ်လိုက်တဲ့အခါမှာအဖုအကျိတ်ဖြစ်တယ်ဆရာရာဘူးတွေဖြစ်တယ်အပြင်အဖုအကျိတ်ဖြစ်တယ်အတွင်းအဖုအကျိတ်ဖြစ်တယ်ရေအိတ်တွေအဲကြောက်တွေအဲ့လိုမျိုးအတွင်းအပြင်ဖြစ်တယ်အဲ့ဒါကခုနကတော့ယေရှုနည်းယေရှုဟာနှုတ်ကပတ်တော်ဆန်နဲ့ငြိမ့်မယ်ဆိုပြီးဆီလူပြီးဆူတောင်းလိုက်အောင်ပဲပြီးလို့ရှိရင်ကျွန်တော်ယေရှုတောင်းပြီးတောက်လိုက်အောင်ပဲအဲ့ဒီယေရှုတောင်းပြီးတောက်တာကျွန်တော်တို့ယောဟန်19 34မှာပေါ့နော်စေတူရဲ့တူသည်နဗေးတော်ကိုလှမ်းနဲ့ထိုးဖောက်တဲ့အခါသွေးနဲ့ရေထွက်လာတယ်ဆိုတာသွေးကြတော့တကဘာလုံးကပွဲတော်ဝင်တယ်စပြည့်ရေနဲ့ရေကြတော့ဘာမှအသုံးမချသလိုလှုပ်တယ်တကယ်တော့အဲ့ဒီရေကနှဆိုးဝင်စုတန်ရှင်းသောရေနဲ့ပက်ကြည့်ပူလေပူလေဆိုတော့အော်တာအကြီးကျယ်ပဲတိုက်လိုက်ရင်လည်းချက်ချင်းအန်ထွက်ချက်ချင်းဝန်းလျှော်တယ်အဲ့ကြောင့်မာနပိခတ်တဲ့မိဆက်လက်နဲ့ကိုကျွန်တော်တို့ကအဲ့မှာသိသွားတဲ့အခါမှာနောက်ဆုံးကျွန်တော်တို့ဒီအဖို့အကျိတ်တွေအားလုံးကျွန်တော်တို့စီနဲ့လူပြီးတော့ယေရှုနာမ၌ခြေဖြတ်တယ်။နောက်အဲ့ဒီမာကု7ထဲမှာလည်းပါတယ်ဗျ။ယေရှုကသင်္ဘောသဖန်းမင်ကိုချိန်တာလေ။သင်ရဲ့အသီးကိုအဘယ်သူများမစားစေနဲ့ဆိုတဲ့စကားလုံး။မဆိုတဲ့စကားလုံးကအနုအဝါပဲချိန်တဲ့စကားပဲ။အဘယ်သူများမစားစေနဲ့မစားစေနဲ့အဲ့တော့နောက်မနေ့လင်းတဲ့အခါဗီဒီယိုကဘာပြောလဲဆိုတော့ကိုတော်ကျိန်တော်မူသောသင်္ဘောသဖန်းပင်နဲ့အမြင့်ချောက်ပြီးတော့အပင်သေးသွားပြီတဲ့အဲ့ကြောင့်မို့ကျွန်တော်ယောဂတိုင်းမှာအမြင့်ရှိတယ်ဗျဒီကျွန်တော်ဝတ်ချံမှာအမြင့်ရှိတယ်ကျွဲနုမှာအမြင့်ရှိတယ်အနစိမ့်နာမှာအမြင့်ရှိတယ်ကင်ဆာမှာအမြင့်ရှိတယ်အဲ့ကြောင့်မို့ဒီယောဂတွေမှာအမြင့်ရှိတဲ့အတွက်အဲ့ဒီအမြင့်ကိုယေရှုနာမနဲ့ကျိန်ဆူခြေဖြတ်ဖြတ်တော့တယ်လို့ပြောလိုက်တာနဲ့အဲမှာတခါတဲ့ဒီအဖုအကျိတ်တွေကနောက်နေမှာပျောက်သွားတာကိုတွေ့ရတယ်အဲ့ဒါမာနပိခတ်တဲ့မိဇလနဲ့ကြောင့်ဖြစ်ပေါ်လာတဲ့အဖုအကျိတ်တွေကိုကျွန်တော်တို့အဲမှာအဲဆူတောင်းနေတဲ့ပျောက်တာတွေ့ရတာပေါ့နော်အဲ့လိုနမိတ်လက္ခဏာတွေကတော့အမျိုးမျိုးပေါ့ဗျာကျွန်တော်မျိုးကကျုံပါမှာကျွန်တော်ကျုံနေရတာတွေဘာတွေတွေ့ရလဲဆိုတော့ကျွန်တော်လှေစီးတယ်လိုင်းငိမ့်တဲ့အော်ခုနကတော့ရေလေကောင်ရောက်တာနဲ့လေဆင်နှမောင်းတွေဆင်းလာတယ်။ပင်လေကိုဖြတ်တဲ့အခါမှာမုန်တိုင်းတွေဆင်းလာတယ်။မိုးကြိုးပြစ်တယ်။ဒါတွေကခဏခဏပဲ။အရာဝတီတိုင်းမှာဆိုရင်အရာဒါကြောင့်ကျွန်တော်တို့ရန်ကုန်မှာကျွန်တော်တို့ညီကိုတွေကိုပြောတာခမည်းဝိညာဉ်အဆင့်ဘယ်လောက်ရှိလဲမရှိဘူးသိချင်လို့ရှိရင်အဲ့ဒီအရာဝတီတိုင်းနတ်စားကရင်ရွာကို၃ရက်လောက်ဝင်ကြည့်ပါအဲ့မှာသုံးရပြီလို့ရှိရင်အဖူအကျိတ်တွေနဲ့ရာဘူးတွေနဲ့ပြန်လာလိမ့်မယ်အဲ့
ဲ့ဒါကျွန်တော်တို့ဝိညာဉ်တိုက်ပွဲရှိတယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောချင်တာကျွန်တော်ပသိမ်မှာကျွန်တော်တို့2010မှာလာပသိမ်ကိုရောက်တော့လေအဲတော့ကိုသာပြု2000ခုနဲ့အဲမှာကျွန်တော်ကိုသာပြုအကြောင်းမှာဆရာကြီးစောမှုဆိုတာရှိတယ်ဗျာအဆရာတို့ကယနသာသာသနာဝင်ရင်လည်းဟိုမှာစမ်းကြောင်းစင်းဟိုးဖို့ဝင်နေအဲ့ဒီကျွာတော်တော်လေးကိုကျမ်းနေတယ်အဲ့ဒါကျွန်တော်တို့တော့အဲ့ဒီဘက်ကိုဝင်တာအဆင်မပြေဘူးပေါ့ဆရာတို့ဝင်ဆိုတော့ကျွန်တော်တို့ကလည်းမှတ်ထားတယ်ဒီစမ်းကြောင်းစင်းဟိုးဖို့တော်တော်အခြေအနေဆိုးလာတယ်အဲ့ဒါကြောင့်3လသင်္นานဖွင့်ပြီးတော့ကျွန်တော်နဲ့လှုပ်ဖို့ဆောင်ပဲညီအကိုလေးကသင်္นานသားနောက်လိုက်တယ်မင်းပဲလိုက်မလို့ဆိုစမ်းကြောင်းစင်းဟိုးဖို့တဲ့ကဲစမ်းကြောင်းစင်းဟိုးဖို့ဆိုတော့မင်းကျမ်းနေတော့ငါကိုဆရာကြီးစောမှုပြောထားတာရှိတယ်ငါတေချာဆူတောင်းပေးမယ်ဆိုသူသွားတာသုံးရပဲကြာတယ်ဆရာပြန်လာတဲ့အခါကျတော့ဘယ်လိုဖြစ်လဲဆိုချောင်းဆိုးတာအဟုတ်အဟုတ်အဟုတ်နဲ့ချွဲပတ်တယ်နှုတ်စီလိုချွဲပတ်အပြူကြီးတွေထွက်လာတယ်ပြီးတော့သူကောင်းကြိုက်တယ်သူမောတယ်ဆေးကန်သွားပြလိုက်တော့အဆုတ်လေပြုံရောင်နေတယ်သွားတာမှသုံးရတယ်ပြန်လာတော့လူမမာလို့ပြန်လာတယ်အဲ့ဒါနဲ့ညမှာကျွန်တော်ကလက်တင်ပြီးဆူတောင်းတော့အဲ့မှာနတ်ဆိုးကဝင်လာပြီ။အင်းငါ့ကိုလာပြီးတော့ယေရှုအကြောင်းပြောလို့ရမလားကွာတဲ့။ငါလည်းငါဖခင်နဲ့ငါပဲတဲ့။ငါတို့မှလည်းငါတို့တကူရှင်နဲ့ငါတို့ဝင်တယ်။အဲ့ဒါသူကနတ်ဆိုးကဝင်ပြောတာ။အမင်းကျွန်တော်အဲ့ဒါတော့အေးဝင်လေးခေါ်တာအဲ့ဒါနတ်ဆိုးတွေကိုအေးဝင်လေးခေါ်တယ်ဆိုတော့ကိုယ်တပည့်တွေမှဝင်စကားပြောပြီလေ။မင်းဘယ်သူလဲ။အာငါဘယ်သူပဲသူနာမည်ပြောတယ်။ငါအကြောင်းဆရာငါဘောလုံးလည်းကန်တယ်။နာမည်လည်းပြောတယ်အဲ့မဲအိမ်မှာပြက်ကြိမ်မရှိဘူးလားကွာဆိုတော့ရှိတယ်လေအဲအဲ့ဒီပြက်ကြိမ်ကအဲ့ဒီခရစ်သက်ကြီးကြီးကယေရှုမင်းကိုကယ်ထားတဲ့နှစ်ကိုပြတဲ့ခရစ်သက်ကြီးလေးလို့မင်းအဲ့ဒါယေရှုကိုယုံရင်အပင်ငရဲတကားပိတ်တယ်ထာဝရအသက်ကောင်းကင်ဘုံမှာနေရမယ်ပြောတော့မရဘူးကွာလေငါတို့လည်းငါတို့ဖခင်နဲ့ငါတို့ဘာသာနဲ့ငါတို့ပဲလေအဲ့ဒါပဲအဲ့ဒီတော့ကတော့ only cassette ကလေးတွေနဲ့ဖမ်းထားတာပေါ့ဗျာပြီးတော့မေးမြန်းပြီးတော့နောက်ဆုံးကျမောင်းထုတ်လိုက်တာပေါ့မင်းယူတဲ့အနာရောဂါအခုမင်းပေးထားတဲ့ချောင်းဆိုးတွေရောအဆုတ်လေးပြုံးရောင်တာတွေရောမောတာတွေရောမူတာတွေရောကောင်းကြိုက်တာတွေရောယူပြီးမင်းအကုန်လုံးထွက်ယေရှုနာမ၌ထွက်ဆိုတာနဲ့သူကထွက်သွားတော့ကျွန်တော်တပည့်အညီကိုကပြန်သတိရတယ်ပြန်သတိရတော့သူ့ရဲ့ပစိုးကပိုက်ထောင်ထဲမှာသူအန်နာတာဟိုနှုတ်စီလိုအန်ပတ်ကြီးကနှုတ်စီဘူးတဝက်လောက်ရှိတယ်။ငါဖြီးသွန်းတယ်ဘာတွေလဲမသိဘူးတဲ့။အဲ့ဒါမင်းပါဇာတရားထွက်လာတာပဲလေလို့ဆိုတော့ကျွန်တော်တို့ကဒီ3ရက်ကလေးအေးဝင်ပြီးသွားတာအနာရောဂါဖြစ်လာတယ်။ဒါဆိုအနာရောဂါဘယ်သူပေးတာလဲ။နှတ်ဆိုးပေးတာပေါ့။နှတ်ဆိုးပြစ်လိုက်တဲ့မိဇက်လည်းနဲ့နဲ့ဖြစ်တာပေါ့။နောက်နေ့မနေ့ရောက်တဲ့အခါကျအကုန်လုံးပျောက်သွားတယ်ယောဂါ။မူလည်းမမူဘူးချောင်းလည်းမဆိုးတော့ဘူး။အဆုတ်လေးပြုံးရောင်နေဆိုတာလည်းမရှိတော့ဘူး။ဆိုတော့အဲ့ဒါတွေကိုကျွန်တော်ကတွေ့တဲ့အခါမှာဩအနာရောဂါငြိမ်းချင်းဆိုတာဒါ power to power နော်ဒုံချင်းဒုံခွင်ရမှာမာနပြစ်ခတ်တဲ့မိဆက်လက်နဲ့ကခေါင်းကိုပြစ်လိုက်တယ်ဆိုခေါင်းကမူးသွားတာခေါင်းကမူးတယ်ဆိုယေရှုနာမ၌ထွက်တန်ရှင်တော်ဝိညာဉ်တော်ဘုရားဆင်းသက်ပါခေါင်းကတည်းကတိုက်ပြစ်ပါယေရှုတန်ကျက်တော့ကြောင့်အနာရောဂါပျောက်ပြီအဲ့လိုတရားမှမလုပ်ဘူးဗျဘယ်လိုလုပ်လဲဆိုခေါင်းကိုက်ပျောက်စေခေါင်းကိုက်ပျောက်စေဆိုတော့ tablet power နဲ့ခြေတယ်ဟိုကပြစ်လိုက်တာဓာတ်ခနဲ့ powerကိုကပြန်ပြီးတော့ Holy Spirit ပါဝါနဲ့ခြေပါလားမဟုတ်ဘူးသူကတက်ဘလက်ပါဝါနဲ့ခြေလိုက်တယ်အဲဒါခရိယာလေဟိုကပြစ်လိုက်ပြန်တော့တခါတည်းဘိုက်ထီတော့အစာအိမ်ဂျက်လက်မဲ့ပေးဂျက်လက်မဲ့ပေးဆိုသူကတက်ဘလက်ပါဝါနဲ့ပြန်ခြေတယ်တကယ်တော့ယေရှုနာမနဲ့ထွက်သင်ရှင်တော်ဝိညာဉ်တော်ဘုရားကုသပေးယေရှုတန်ကျက်တော့ကြောင့်အနာရောဂါပျောက်ပြီပြောကြည့်ပါလားဒါမာနပိခတ်တော်မိဇက်လန်နဲ့ဆိုတော့နေ့တိုင်းပြစ်တယ်နေရာတိုင်းပြစ်တယ်အချိန်တိုင်းပြစ်တယ်ကျွန်တော်ဝိညာဉ်ဟာဆေးဟုံဆုံးဝုတ်ပြီးတော့ကောင်းကင်တမန်ခေါ်ပြီးတော့တန်ရှင်တော်ဝိညာဉ်တော်နဲ့သွာလာမတာလင်ကျွန်တော်တို့ဒီနတ်ဆိုးတိုက်ခိုက်ခြင်းကြောင့်သူတိုက်ခိုက်ခြင်းကလွတ်မြောက်မှာဖြစ်တာပေါ့နော်ဒါတော့ကျွန်တော်တွေ့ရတဲ့နမိတ်လက္ခဏာတွေပေါ့ဗျာပြန်ပြောရင်တော့အများကြီးပေါ့နောက်ကျွန်တော်ဒီ YouTube မှာလည်းတင်ထားတာရှိပါတယ် Deliverance Ministries မြန်မာဆိုတဲ့ site မှာဝင်ကျင်းတော့အဲ့မှာကျွန်တော်တင်ထားတာရှိတယ်တချို့ဟာတွေကြတော့တခြားလူတွေကူးဝဲထားတဲ့ပုံကိုယ်တွေဖြစ်နေတော့ကျွန်တော်တို့ကမတင်မဲထားတဲ့ပြဿနာတွေလာဖြစ်မှလဲစိုးရင်လဲဆိုတော့တချို့ heavy တွေကြတော့မတင်တော့ဘူးပေါ့ဗျာဒါနဲ့ကိုဟိုယုံကြည်သူတွေကို message ပေးတဲ့အနေနဲ့တော့အတူထွာလေးတွေကိုတော့ကျွန်တော်တင်ထားတာတော့ရှိပါလေ
ဟုတ်ကဲ့ကျွန်တော်ယူပါယုံကအနာရောဂါငြိမ်းချင်းလွတ်မြောက်ချင်းဝိညာဉ်တိုက်ပွဲကိုကျွမ်းကျင်သောလူငယ်အဲ့ဒီလူငယ်တွေကို54 ministry အရာကျွန်တော်ယူချက်တွေစဖို့လုပ်နေတယ်အဲ54 ministry အရာဆိုရင်တမန်တော်ပရောဖက်သာသနာပြုသင်အုပ်ဆရာအဲ့လိုစုကျေစုရှိတဲ့လူငယ်တွေကိုအနာရောဂါငြိမ်းချင်းလွတ်မြောက်ခြင်းဝိညာဉ်တိုက်ပွဲကိုကျွန်တော်သေချာသင်ပေးပြီးတော့ကိုယ်တိုင်လည်းဟာလာလက်တွေအသုံးပြုနိုင်တဲ့လူကိုကျွန်တော်ယူချက်ယူပါစတာတွေယူတီချာတွေကျွန်တော်အဲ့လိုခံဖို့လှုပ်ဖို့အခုမဲဆောက် youth church ကိုကျွန်တော်မနေ့တနှစ်ကပေါ့စလိုက်တယ်အခုလာမဲ့နိုဝင်ဘာ29ရက်အခု2016ကိုတော့ရန်ကုန် youth church ပေါ့နော်အခုဒီနှစ်ကုန်သွားလို့2019ရောက်လာရင်တော့ကျွန်တော်ဘန်ကောက် youth church နဲ့ချင်းမန် youth church ကျွန်တော်စမယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ဟာလာစင်ကာပူ youth church မလေးရှား youth church အင်ဒိုနီးရှား youth church တွေကျွန်တော်စပြီးရင်ခရစ်တကယ်2020မှာတော့ကျွန်တော် US ကိုကျွန်တော် US မှာရှိတဲ့ကျွန်တော်မိတ်ဆွေလူငယ်တွေနဲ့အဲ U Church in USA တွေပေါ့ဗျာ U Church in သူတို့ပြည်နယ်90မှာပေါ့ဒါဆရာယူဒတ်တန်ရဲ့ဂျေဇုကိုဆက်တော်အားဖြင့်အဲ2020မှာတော့ကျွန်တော်အမေရိကန်ဘက်ကိုဝင်မယ်ဆိုပြီးတော့ကျွန်တော်ယူပါယုံထားပါတယ်ကျွန်တော်ပြောချင်တဲ့ message ကအခုလောလောဆယ်ကျွန်တော်ဒီမာကုတ်6:23ကိုကျွန်တော်ဟိုပြောချင်တယ်ပြည့်စုံသောဧဝံဂေလိအဆင့်3ဆင့်ရှိတယ်ယေရှုရဲ့တပည့်တော်များလှုပ်ခဲ့တာအဲ့ဒီအဆင့်3ဆင့်ရှိတယ်တပည့်တော်များသည်ထွက်သွားပြီးတော့နောင်တတရားကိုဟောတယ်ဆိုတော့ born again ဖြစ်တယ်နတ်ဆိုးများကိုလင်ထုတ်ကြဤဆိုတော့ကိုယ်နဲ့စိတ်လွတ်မြောက်သွားတယ်။နော်အဲဒီမကြမ်းမမသောသူစီးနဲ့လူတဲ့အခါကျမ်းပါတယ်ဆိုတဲ့အခါမှာ Holy Spirit ရဲ့ Baptism မှာပါတယ်။ပိတ်ပိတ်တကူတောင်းခံခြင်းမှာပါတယ်။အဲဒါကယေရှုတပည့်တော်တွေလုပ်ခဲ့တဲ့အခြေခံအကြဆုံးဧဝံဂေလိအဆင့်3ဆင့်ကိုကျွန်တော်အဲ့ဒါအားပေးနေတယ်။အခုမနေ့တနေ့ကဆရာကြီးဘီလီခရဟန်ရဲ့ဟို BGE ရဲ့မှာသူ့ရဲ့သားအလာဖရန်ကလင်းခရီးဟန်လာလုတ်သွားတဲ့ပွဲမှာကျွန်တော်တို့အဲ့မှာသင်ခန်းစာယူစရာတွေရှိတယ်။ဟာလာတပည့်တော်တို့ဒီထွက်သွား၍နောင်တတရားကိုဟောတယ်ဆိုတော့အမေရိကန်ကတပည့်တော်တွေဟာထွက်သွားပြီးတော့မြန်မာပြည်မှာဧဝံဂေလိလာဟောတာ။သူဟောလိုက်တဲ့အရာကသူတကယ့်ကိုဟိုခန်းခန်းနာနာကြီးကြီးကျယ်ကျယ်เนาะတကယ့်အသေးစိတ်ပြားစနစ်တကျကိုသူနှစ်နှစ်လောက်ကြိုပြီးတော့เนาะသူရှုတောင်းအဖွဲ့တွေတခါတည်းအာရှအဖွဲ့တွေကောင်ဆယ်လာအဖွဲ့တွေတကယ့်ကိုငွေကုန်ကြေးကျခံပြီးတော့ဟိုဒီလောက်ကြီးမားတဲ့အဲခရုစိတ်ပေါ်ကြီးဆိုတာမရှိခဲ့ဘူးလေနော်ဘုရားသခင်ကမြန်မာပြည်ကိုတအားချစ်လို့ဒီဆရာကြီးတွေလာတဲ့အခါမှာလူတွေကဒါတောင်းနဲ့သိမ်းနဲ့ချီပြီးတော့ခရစ်တော်ကိုလည်းအဲထောင်ချီပြီးတော့လက်ခံသွားတာကိုတွေ့တဲ့အခါမှာကျွန်သင်္ကန်းစာကျွန်တော်ယူရတယ်ဘာလို့ယူရလဲဆိုတော့ကြီးကြီးကျယ်ကျယ်ခံကနာနာလှလပပအသေးစိတ်ပေါ့ဗျာလုံးဝထောက်ွက်ဟာခွက်မရှိဘူးတခါတဲ့ဟိုအထိအခိုက်မရှိနော်အပြည့်အစုံမရှိဗျာအောင်းအောင်ပြည်ပြည်ကြီးကိုလှုပ်သွားတာအဲ့ဒါကျွန်တော်တို့အဲတအားကိုသင်္ကန်းစာယူဖို့ကောင်းတယ်အဲ့ဒါနဲ့တစ်ဆက်တည်းကျွန်တော်ကဘာပြောချင်လဲဆိုတော့ဟုတ်ပြီဆရာကြီးကအခု born again လေးတွေခလေးတွေမွေးလိုက်ပြီအဲ့နောက်2018ခုနှစ်မှာလည်းပဲသူကဝဝကိကိကလေးတွေဟာလာဘောနဂင်းလေးတွေကိုအစာကျွေးပြီးတော့2018ခုမှာကျွန်တော်မြန်မာသာသနာမြန်မာအသင်းတော်တွေကိုသူလွှဲခဲ့မှာအဲ့ဒါကျွန်တော်တို့မြန်မာပြည်ကလောက်ရမယ်အလောက်ကပါလဲနတ်ဆိုးများကိုနေထုတ်ကြ၏အဲ့ဒါအဲ့ဒီအဆင့်မာကု6:23အရဆိုရယ်ပါလဲဆိုဒီပြောင်းလဲလာတဲ့လူတွေထဲမှာတခြားဘာသာဝင်တွေပါတယ်ဗျအထက်လန်းအောက်လန်းဆရာတွေအများကြီးပြောင်းလဲလာမယ်နတ်ကတော်တွေဟလာဟိုအမျိုးမျိုးပေါ့ဗျာဒီဆေးမင်ကြောင့်လေဆေးကြောင့်လေအကုန်လုံးပြောင်းလဲလာမှာအဲ့တော့ကိုယ်နဲ့စိတ်ရဲ့တန့်ရှင်းရေးကိုလှုပ်ဖို့ကျွန်တော်မြန်မာပြည်မှာကျွန်တော်တာဝန်ရှိတယ်အဲကြောင့်ကိုဆရာကြီးဖရန်ကီခရီဟန်ကဟလာပထမပိုင်းကိုလှလှပပနော်ကြီးကြီးကျယ်ကျယ်ခန်းခန်းနာနာကိုသူအောင်အောင်မြင်မြင်နဲ့လှုပ်သွားတယ်ကျွန်တော်ဒီမှာရှိတဲ့ရန်ကုန်
မြန်မာအမှုတော်ဆောင်များကနှဆိုးများကိုနင်ထုတ်ကြရပိုင်းနဲ့ခုနကတော့စီနဲ့လူပြီးအနာကိုငြိမ်းပြီးတော့အလား Holy Spirit Baptism ပိတ်သိက်တကိုးရတဲ့အထိကျွန်တော်တို့ကလည်းကြီးကြီးကျယ်ကျယ်ခန်းခန်းနာနာလှလှပပကျွန်တော်တို့ဟလာထောက်ကွက်မရှိကျွန်တော်တို့မာကု6စနေ73အရာကြံခဲ့တဲ့အဆင့်20ကိုကျွန်တော်တို့လှုပ်ဖို့လိုတယ်လူငယ်တွေလှုပ်ဖို့လိုတယ်ဒါကြောင့်မို့အနာရောဂါညင်းချင်းဆိုင်ရာနှုတ်ကပတ်တော်ကိုလေ့လာအောင်မယ်လွမြောက်ချင်းဆိုင်ရာနှုတ်ကပတ်တော်ကိုလေ့လာအောင်မယ်ဝိညာဉ်တိုက်ပွဲဆိုင်ရာနှုတ်ကပတ်တော်ကိုလေ့လာပြီးတော့ဆရာကြီးလှုပ်သွားတဲ့ပထမအဆင့်ကိုလက်လွှဲပေးပြီးတဲ့အခါမှာကြံတဲ့အဆင့်ကိုကျွန်တော်တို့ကကြည်ကြည်ကြဲကြဲခန်းခန်းနာနာအောင်မြင်မြင်နဲ့လှုပ်ဖို့ကျွန်တော်မှတာဝန်ရှိတဲ့အတွက်အဲ့ဒါကိုပြီးမြောက်အောင်သင်္ကန်းစာတွေယူပြီးတော့လှုပ်ကြပါစို့လို့ကျွန်တော်အဲ့ဒါ message ပေးခြင်းနဲ့အလုံးဖခင်ရှင်ကောင်းကြီးပေးပါစေ။နောက်ဆုံး Christmas message ကလည်းပြောကြပါစေ။ Christmas အဲ့ Christmas ကတော့ကျွန်တော်ဟိုရေးထားတဲ့ကဗျာရှိတယ်ဗျ။မွေးနေ့တော်ကျိုးယေရှုငိုသည်ရဲ့သူ့ကိုမကြိုဆိုသောကြောင့်အခုကမွေးနေ့တော်ကိုကြိုပြီးတော့မွေးနေ့ရှင်မကြိုတော့ယေရှုငိုတဲ့လဒီဇင်ဘာလဖြစ်နေဟောအဲ့တော့ကျွန်တော်တို့ကမွေးနေ့ရှင်ကြိုမလားမွေးနေ့တော်ကြိုကြိုမလားဆိုရင်ကျွန်တော်ကဒီနေ့မှာတော့မွေးနေ့တော်ကြိုရုံနဲ့မပြီးဘူးမွေးနေ့ရှင်ယေရှုခရစ်တော်ဘုရားကိုနှလုံးသားထဲမှာဖွင့်ပြီးတော့မွေးဖွားခွင့်ပြုရမယ်ယေရှုသည်တရက်တည်းတစ်ချိန်တည်းတစ်ခါတည်းမွေးကျင်တဲ့ဘုရားမဟုတ်ဘူးယေရှုသည်နေ့တိုင်းအချိန်တိုင်းလူတိုင်းရဲ့နှလုံးသားထဲမှာဝင်ရောက်မွေးဖွားခြင်းနဲ့ဘုရားဖြစ်တဲ့အတွက်ဒီနေ့ခရစ်မတ်မှာတော့ဟာလာမွေးနေ့ရှင်ယေရှုကိုနှလုံးသားတကားဖွင့်ပြီးကြိုဆိုလက်ခံပြီးဒုတိယအကြိမ်ဝိညာဉ်အသိမွေးဖွားတဲ့အထိယေရှုခရစ်ကိုခေါ်ပြီးလက်ခံကြပါလို့ကျွန်တော်ခရစ်မတ်မက်ဆေ့ချ်ပေးခြင်းပါတယ်ဗျာ